လုံးကိုယေရှုနာမည်လို့ဆက်ပါတယ်။ဘုရားသခင်ရဲ့နိုင်ငံတော်မှာကျွန်တော်တတ်တာမလေးဘုရားသခင်ရှေးကာလနဲ့မတူတဲ့အခွင့်အရေးတွေကိုကျွန်တော်ဘုရားပေးတယ်။သမောင်းကာလနဲ့မတူတဲ့အကောင်းကြီးတွေကျွန်တော်ပေးတယ်။ဘုရားသခင်ရဲ့စီရင်ခြင်းတွေသမောင်းကာလမှာစီရင်ခြင်းတွေဒီကျွန်တော်မခံစားရဘူး။အခွင့်အရေးတွေအများကြီးရတယ်။ဒါပေမဲ့ကျွန်တော်အဲ့ဒီအခွင့်အရေးကိုကောင်းမွန်စွာအသုံးမချတတ်ဘူးဆိုရင်ဒါမှမဟုတ်ကျွန်တော်ရဲ့အသုံးပြုခြင်းကလွဲသွားတယ်ဆိုရင်ကျွန်တော်ကအမေပါဖြစ်တယ်တမောက်ကလာတော့ကျွန်တော်ရှိပူဆိုရတယ်အပြည့်ပြည့်ပို့တယ်ဘာလို့ရတယ်လဲပူဆိုရတယ်တခါကျွန်တော်ပြောပြသားဖြစ်တယ်အဲ့ဒီတခါရှိပူဆိုရတယ်ကျွန်တော်ရဲ့ပြုတဲ့ဒူးစရဲ့အပြည့်တွေကဒူးစရဲ့ဖြစ်ဆိုတာဘာလဲမကောင်းမှန်းဒီအနာနဲ့လှုပ်တဲ့အပြည့်တွေကဒူးစရဲ့ဖြစ်တယ်ကောင်းမှန်းဒီအနာနဲ့မလှုပ်တာလဲညစာအပြည့်လို့ပြောပြရအောင်နော်ကောင်းနေဒီတဲ့နာမည်လှုပ်တာလှုပ်ဘူးသူမှမလှုပ်တာငါမလှုပ်ဘူးဆိုတဲ့အရာကလည်းအပြည့်လို့ညစာပြောပြရအောင်ကျွန်တော်အဲ့လိုအဖြစ်အားလုံးအတွက်နည်းနည်းတစ်ခါပူဇော်ရတဲ့အရာကဓမ္မတိကာလမှာခရစ်တော်အသွေးသွင်းခြင်းနဲ့ကျွန်တော်တတ်တာမှမလိုအပ်တော့ဘူး။တချိန်နဲ့အသွေးသွင်းတဲ့ပြပြောရဆောင်ဆိုတယ်။တချိန်နဲ့အသွေးသွင်းခြင်းကထောင်ရကာလအတွက်လုပ်တော့တယ်။ဒီနေ့ကျွန်တော်တို့အပြစ်အတွက်လေအာတူရီတပ်ပြရမယ်၊နှောင်းတပ်ပြရမယ်ဆိုတော့ပြီးဝဲပြီနော်။ကျွန်တော် passport ကိုတော့အမီမနေသွင်းနေရတဲ့လူတွေကနော်။ကိုယ်ကောင်တော့တနေ့တစ်ခါတန့်သွားပြီ။ဈေးကကြီးပါ့။ဆိုတော့ဘုရားခင်ဂျေဇုဆိုတာဒါကြီးဖြစ်တယ်နော်ဖခင်ဘက်ကနေတောင်းဆိုတဲ့အရာများပြားပြီးပဲလေခရစ်တော်ကအခုပြချပြီးတာဖြစ်တယ်ဆိုတော့ကျမ်းစာလေးကိုရင်ဖတ်ချင်တယ်တုတ်တန်ချမ်းခိုင်းဆက်ကုန်အပိုင်ငယ်ဆက်ဘူးတယ်အလိုဆန္ဒပြည့်စုံခြင်းရာတွင်ချူနေသူစေကိုရှောင်းတော့ရောကမိုက်တော့လူဆက်စုံတော့အရာဖြစ်ဒါပဲဆိုတော့အလိုဆန္ဒပြည့်စုံခြင်းအရာကချူလူချင်းတဲ့အရာရတဲ့အရာကအမှန်တမ်းမှရတာရှိတယ်ကျမ်းစာကအဲ့ဒီမှာမပြီးတော့ဆိုတော့ဒီနေ့ကျွန်တော်ပေါ်မှာလူချင်းတာတွေအများကြီးရှိတယ်နော်အများကြီးရှိတယ်ဘယ်လိုစလဲရှိမှာကချူ iPhone 15ပြီးမယ်ဆိုရင်လူချင်းတဲ့သူတွေရှိတယ်ချူမတော့တက်ဘူးဆိုတော့ iPhone နဲ့ဆိုတော့တခြားဈေးကြီးတာတွေပူပြီးကြိုက်လို့ရှိတယ်ဆိုတော့ပြောချင်တာကလိုချင်တဲ့အရာရော့တစ်ထဲမှာပြီးရင်ဘာဖြစ်လဲ။ဘာလို့ပျော်သလားမမီးနဲ့။ဆိုတော့ကျွန်တော်သမီးကလေနေ့တိုင်းနေ့တိုင်းမှာတောင်းတတဲ့အရာလေးတွေရှိရဲ။ဆိုတော့ကျွန်တော်တို့ကလည်းငယ်နေလဲပူဝယ်ပြီးနိုင်ဖို့နော်ပြောမယ်ဆိုလို့ရှိရင်အဲ့ဆိုတော့ဒီလောက်ကိုဝယ်ပြီးမယ်။လောက်ကိုဝယ်မယ်ဆိုတော့ဒီမှာလည်းဘာလို့လည်းမကုန်နိုင်တော့ဘူးဆိုတော့ပြောနေပြီနော်။ဆိုတော့သူလိုချင်တဲ့အရာတစ်ခုခုကိုကျွန်တော်တို့ကပေးလိုက်တဲ့အခါမှာအယံပျော်တယ်သူကလေ။လူကြီးရယ်ဆိုတော့ပြောကြတယ်ပြတတ်တယ်ကလေးကြီးကြားလို့လေသူလိုချင်တာဝယ်ပြီးတဲ့ခါမှာအယံပြောတာကိုပြတတ်တယ်သူကလိုချင်တဲ့အရာကိုရတဲ့ခါမှာလေချိုးပြီးလေအချွတ်ဆိုင်ပြီးလိုချင်တယ်ဆိုင်ကရရင်ပြောတော့လေတကယ်လည်းတော့လိုချင်တာမတူဘူးပေါ့ချွတ်ချော်လည်းလာမဟုတ်ဘူးတော့ပတ်စံတစ်သိန်းနာထုတ်လိုက်လိုချင်တဲ့လူရှိတယ်ရမယ်ဆိုရင်တော့ပြောပါပဲပြောပါပဲဆိုတော့ကျန်းစာကပြောပါလို့လိုချင်တဲ့အရာရတဲ့ခါမှာအယံချိုးပြီးနေချိုးပြီးနေဒီလိုကျွန်တော်တို့ဓမ္မတိကာလမှာတော့ bring it down တက်ကလာမှာလူချင်းနာတွေရနိုင်ဖို့အတွက်ယေရှုခရစ်တော်ကလောကထဲမှာအသေးခံပြီးရဲ့ရနိုင်တယ်ဒါပေမဲ့ကျမ်းစာကဆက်ပြောရရင်တော့ဘာပြောလဲဒူးစရိုက်ကိုရှောင်တော့အရာမူကမိုက်တော်သူတို့ဆက်ဆုံးတော့အရာဖြစ်တယ်မိုက်တော်သူတွေကဒူးစရိုက်ကိုမရှောင်ချင်ဘူးတဲ့ကျမ်းစာကရတော့ရချင်တယ်ဒါပေမဲ့ဒူးစရိုက်ကိုမရှောင်ချင်ဘာဖြစ်လဲလူမိုက်ကျမ်းစာမိုက်တဲ့လူတွေကလည်းဒူးစရိုက်ကိုမရှောင်ချင်ဘူးလေ။ရှောင်ရတယ်ဆိုတာဘာကြောင့်ရှောင်ရတယ်လဲဆိုရင်ကျွန်တော်တို့ကိုတက်တဲ့တူးလို့ရှောင်ရတာဖြစ်တယ်။ဒါကြောင့်ကားလမ်းမလေးမှာသွားပြီးမတ်တရက်နေပဲဆိုရင်အပြစ်မလဲ။အပိုက်မင်းကမတိုင်တော့အစဲတော့ခံရမယ်တဲ့ဆိုတော့နော်။ဆိုလိုတဲ့သဘောကတိုက်နိုင်တယ်၊ကိုယ့်ကိုတိုက်နိုင်တယ်၊ကိုယ့်စီကိုလာတယ်၊ကိုယ့်အတွက်အန္တရာယ်ရှိလို့ကိုယ်ကမလုပ်ရလေ။ရှောင်ရတယ်။ရှောင်ရတယ်။ဆိုဒူးစရိုက်ကိုရှောင်တယ်လို့ပြောတဲ့အခါမှာဒူးစရိုက်ကကျွန်တော်စီကိုလာဘူးလားဖြစ်တယ်။အဲ့မင်းတို့ကျွန်တော်ကခန္ဓာရေးရှိတယ်တတိရှိတယ်နော်ကျွန်တော်တို့ကခန္တီပါရမီပြည့်ဝတယ်မှာရှောက်မပြောနဲ့အဲ့ဒါလည်းအပလာတကယ်တော့ဒုစိတ်ကဘသူမဆိုးစီကိုလာတာဖြစ်တယ်ကြောက်တာအငယ်ဆုံးသောသူကအစအကြီးဆုံးသောဖုန်းကြီးကျွန်တော်တို့ဆရာကြီးတွေကအစဒုစိတ်ကသူတို့တတ်တာမှာဒါမှဖြစ်တယ်တကယ်လားအဲ့ကြောင့်ကျွန်တော်ကဒုစိတ်ကိုရှောင်မလို့ပြောတဲ့အခါမှာလူတိုင်းနဲ့ဆိုင်နေတာဖြစ်တယ်လူတိုင်းမှာဆန္ဒရှိတယ်ရကျင်တယ်ဒါပေမဲ့လူတိုင်းမှာတိုက်မဲ့အရာတခုရှိတာပါလေလူစီရဖြစ်တယ်။ဒ
ျွန်တော်ကအဲကျွန်တော်စုပြန်တောင်းလာတဲ့အစာရဲရှောင်းလာတဲ့ကျွန်တော်ဝိညာဉ်ရောက်ပါရင်မလုံးနဲ့အဲ့လိုလူတွေကပူကြတာခန္ဓာရဲ့ရှေ့လို့ထင်တဲ့သူကပူကြတာကျန်းစာပြောတော့ကိုယ့်ကိုပညာရှိလို့မထင်တဲ့ပညာရှိလူတွေကပဲကိုယ့်ကိုထင်တဲ့သူကဝါကြွားပြတော့မှကျန်သွားတာများဖြစ်ဆိုတော့ကျန်းစာကဒီလိုပြောထားတယ်ညလူချင်းနဲ့အရာရင်ချုပ်ပြေတယ်ဒါပေမဲ့ဒုစရိုက်ကိုမရှောင်ဘူးဆိုရင်တော့ဒီမှန်ဖြစ်တယ်ကျန်းစာပြောတော့ဒီမှန်စင်းနေမှာကျွန်တော်ပါလာပါလာတေယူဒီချမ်းမင်းတော့ပါလာအတိုက်တာပေါ့လူစည်ကိုတဲ့တဲ့နှစ်ခုနဲ့ဝင်တိုက်ရဲ့အခွင့်တချို့ရှိတယ်နော်လာဇန်လူစည်ပဲကြည်မလားကိုပဲကြည်မလားပေါ့ဆိုတော့ချမ်းသာကတော့အဲ့လိုလုပ်မယ်ဆိုရင်တော့ဒီမိုက်ကိုဒါပေမဲ့လည်းတခုရှိတာပါလဲဆိုတော့ကျွန်တော်ကလူစည်ရိုက်မယ်တခါကျကျွန်တော်မသိဘူးကိုလုပ်နေတာကိုကလူစည်ရိုက်ဖြစ်တယ်လို့ကိုကမခံစားလို့ရတာရှိတယ်ကျွန်တော်ပေါ်လာမှစိတ်ကတည်သွားတာပေါ့အပြစ်ရှိလို့မခံစားတော့တဲ့ကာလရှိတယ်နော်တခုခုကျွန်တော်လုပ်တဲ့အရာကလုပ်တာတော့ပထမလုပ်တဲ့ချိန်မှာတော့မကောင်းဘူးလို့ပေါ်လာမှစိတ်ကပြောတော့ဒါပေမဲ့လုပ်ရင်းလုပ်ရင်းနဲ့အချစ်ပါလာသူများလည်းကိုယ့်ကိုသိပြီးတော့မှမပြောတော့ရင်းနဲ့ဆက်လို့ဆိုတာဒါကတော့အပြစ်မဟုတ်ဘူးလို့ခံစားသွားတဲ့အခါမှာတော့ကျွန်တော်ကကိုယ်လုပ်နေတာဒုစရိုက်မဟုတ်ဘူးလို့ကိုကခံစားမိသွားတယ်အဲဖျားရှုတော့မှကျွန်တော်အမြဲတမ်းချိန်ဖို့ဖြစ်တယ်ဆိုတော့ကျန်းသာတခုကိုကျွန်တော်ပတ်သွားတဲ့အချိန်ကအကြောင်းအကျိုးကျွန်တော်ပြောပြချင်တယ်ဆိုတော့စမ်းစာတော့မဖတ်တော့ဘဲနဲ့တိတိတော်တော်လေးတွေပဲကျွန်တော်ပြောသွားမှာဖြစ်ပါတယ်ဆိုတော့ဓမ္မရာဆိုရင်တတိယစာဆောင်ပြောပါအကြောင်းဖြစ်တယ်ဒီဒီမနက်ပတ်သွားတဲ့အချိန်မှာလည်းအဲဒီအကြောင်းလည်းဆက်ဆက်ဖို့ရှိပါတယ်ဓမ္မရာဆိုတတိယစာဆောင်အပိုက်အခန်းကြီး27ပိုက်နဲ့19အခန်းကြီးကိုကျွန်တော်ပတ်ချင်တယ်သောရပြားမိတော်မူဒီကတင်းတီလူအသက်ကိုတက်ပြီးတူးစာကိုပေးယူပြီးတော့ရပြီနော်ဆိုတော့ခြောက်ရပြပြီးတော့ကတင်းတီလူအသက်ကိုတက်၍တူးစာကိုပေးယူပြီးတော့ပြောတယ်ဟုတ်ဒီကျမ်းစာလေးကိုကျွန်တော်ဖတ်တဲ့အခါမှာဘုသူ့အကြောင်းပြောလို့ခြင်းတော့ဆိုတော့ဘရင်ထဲမှာတော့ဒါဝိရှိတယ်အခုပြောတဲ့ဘရင်လည်းရှိတယ်နော်သူကလုပ်လို့ပြောတာဖြစ်တယ်ကျွန်တော်တို့ဒီကျမ်းစာဖတ်တဲ့အခါမှာဒါဝိကိုပြောတာထင်တယ်လို့ထင်ကြတယ်ဖန်တယ်ဒါဝိလည်းလုပ်ခဲ့ပြီဆိုတော့လူအသက်ကိုတက်ပြီးလူတဲ့ထဲမှာတော့အများကြီးပေါ့အရှမ်းဆုံးဆိုလဲပါဖြစ်တယ်စကတာရီဖွက်ပြီးတော့မှမနိုင်တော့တဲ့အခါမှာသူကအပြစ်ရှိကိုသူ့ဘောတတ်ပြီးတော့မှအင်ဂျီလူပြီးတော့မှတော့ပြရတာလေမှတ်မိလားအများကြီးရှိပါတယ်ဒါပေမဲ့ကျမ်းစာမှာဘုရားခင်ကပရိုဖက်ကိုလှုပ်ပြီးတော့မှဆုံးမရတဲ့အချိန်မှာတော့ဘုရင်တပါးရှိတယ်အခုတပါးကအခုနာမည်ကဘုရင်ဟာဟာလို့ပတ်တော်ဆိုးတဲ့ဘုရင်ဖြစ်တယ်ဆိုတော့အင်္ဂလန်နိုင်ငံကဒါဝိဒ်ရဲ့အရှိမရှောလုမင်းကြီးအဖြစ်အင်္ဂလန်နိုင်ငံဖြစ်လာတယ်နော်ရှောလုပြီးတော့ဒါဝိဒ်နောက်ပြီးတော့ဘုသူလဲဘုသူလဲရှောလမုန်ရှောလမုန်ပြီးတော့ဘုသူလဲတော့ယေရောဘောင်ဆိုတော့ဘုရင်40မြောက်မှာဣသရေလနိုင်ငံနှစ်ချမ်းကွဲပါတယ်လွယ်လွယ်လေးပြောနှစ်ချမ်းကွဲပါတယ်မြောက်ပိုင်းနိုင်ငံမှာကယောဘောင်ကိုချုပ်တယ်နောက်ပိုင်းမှာကယေရောဘောင်ကိုချုပ်တယ်ဆိုတော့အဲ့ဒီမှာမှမြောက်ပိုင်းယောဘောင်ကိုချုပ်တဲ့နိုင်ငံတွေတစ်ဆင့်ပြီးတစ်ဆင့်မျိုးဆက်ဒီအားဖြင့်ဘုသူဖြစ်လာလဲဆိုတော့အာဟတ်မြင်ဖြစ်လာနောက်ပိုင်းမှာကျတော့အိတော်ကအချားတော့ပြင်ယောရှုဝါလို့ခေတ်ကာလဖြစ်တယ်ဆိုတော့မြောက်ပိုင်းမှာရှိတဲ့လူမျိုး10မျိုးပိုင်စားတဲ့နေပြည်မှာဣသရေလနိုင်ငံမှာဘယင်ကအာဟတ်ဖြစ်တယ်ဆိုတော့အာဟတ်ကကျမ်းစာပြောသူကကိုကူကူရောက်နေတဲ့ဖခင်ကိုပြစ်မှားပြီးတော့ကိုကူရောက်တော့မင်းဖြစ်တယ်ဆိုလိုတာကအားလုံးနဲ့အစဉ်ပြေဖို့အတွက်ဘာပဲလုပ်ရလုပ်ရလို့လုပ်တဲ့ဘယင်ဖြစ်တယ်သူများမျက်နှာရဖို့အတွက်အားလုံးလုပ်တယ်ဖခင်ကနံပါတ်1ဘုသူတော်ကဆိုတော့သူကတော့ဒီဘာလကိုပွေတဲ့ဘယင်းနဲ့လည်းမိသားဖွဲ့တဲ့သူတပည့်ကိုသူရဲ့သူတပည့်နာမည်ကသူလည်းယေဇဗေလဖြစ်တယ်ယေဇဗေလကိုတိန်းတယ်သူကသူမိမဖြစ်တဲ့ဘယင်းဖြစ်လာတဲ့ခါမှာဖယားနဲ့ပတ်သက်တဲ့အရာမှာခေါင်းမညိတ်နေပဲနော်သူ့ရဲ့မိမကတခုံးပြွတ်တခုံးလှုပ်ပြီးတာကအဟတ်ဖြစ်တယ်အဲ့ဒါကြောင့် Prophet Elia နဲ့ကျွန်တော်အခန်းကြီး17 19လောက်မှာဖိုက်ကြတယ်ဘယ်လိုပြောမလဲဆိုပြည်နိုင်ငံမှာဘိုးခေါင်ကြီးရှားပြစ်လာတဲ့36လဘိုးခေါင်ကြီးရှားပြစ်တယ်လူတွေစားစရာမရှိတော့ဘူးပြဿနာတွေဖြစ်တယ်လူတွေတည်တည်ကြတယ်နောက်ဆုံးမှာအိန္ဒိယက Prophet 450မလား Prophet 450ဥပမာ6000 Prophet တွေတိုက်ပြီးတော့မှဘာဖြစ်လဲဘိုးပြေရွာလာတယ်မှတ်မိလားအကြောင်းဆက်တတော်ဆိုးတဲ့အာဟတ်ဘုရားကသူ့ကိုမျက်နှာလွှဲလိုက်ပြီလို့ထင်ရတဲ့အာဟတ်ဒါပေမဲ့မျက်နှာမလွှဲသေးဘူးအဲ့ဒါနဲ့ဒီမှာခိုင်းရင်းစက်တင်မှာမရောက်တာလည်းဆိုလို့ရှိရင်အကြောင်းလေးလေးပြောပါချင်တယ်။ဒါကြတော့အဟကသူကရှမရီမြို့နားလေးမှာရှိတဲ့ယေဇီလမြို့မှာသူကနန်းထိုင်တယ်။သူနန်းတော်ပြင်းနားမှာမြေခွက်တစ်ခွက်ရှိတယ်။အဲ့မြေခွက်ကတော့စပြစ်သူ့ပြည်ဆိုင်အရန်အောင်မြင်တယ်။ဆိုတော့သူ့နာမည်ကမြေခွက်ပိုင်ရှင်ကနာဘုတ်လို့ခေါ်နာဘုတ်နော်သူလည်းနာဘုတ်အဲ့ဒါသူကတကယ်ကြတော့
ူရဲ့နန်းတော်မှာဇင်းညာသွားတဲ့နောက်ဒီပုံကလေးဟောစပီတီလည်းရန်ကောင်းလာပဲနန်းတော်လည်းနီးတယ်ဆိုတော့ပတ်တောက်တယ်နာဘုတ်ကြီးလာပါဦးနာဘုတ်ကလာငါပဲစပီရောင်ရန်ကြိုက်တယ်နန်းတော်လည်းနီးနီးဆိုတော့ငါ့ကိုရောင်းပါလားလို့ပြောတယ်နာဘုတ်ကလည်းတော်တော်လေးကောင်းပါလေဝန်ဝေသမားဖြစ်တယ်နော်တချို့တော့တူတယ်တူပဲတယ်မရောဘူးတဲ့ဘီပြောတာတော့သူပြောမရောဘူးတဲ့ကျွန်တော်ဘိုးဘေးဆင်ဆက်ကျွန်တော်ပြီးခဲ့တဲ့အမွေနဲ့ရောင်းလို့မရဘူးတဲ့အဲ့ဘယင်ကပကောတော့ကြည့်သွားတယ်ဒါပေမဲ့ဘာမှလည်းသူလည်းဖះကလည်းတိရဲတိရဲဒါပေမဲ့လည်းလုံလည်းမလုံရဲဘူးဆိုတော့အစားနဲ့မတော့တဲ့ဖြစ်မျက်နှာလည်းပြဲတယ်ပြီးတော့ဘယင်ဖြစ်လို့မှနန်းတော်ထဲမှာပတ်လက်ကြီးလန်နေတာပေါ့တဲ့အခါမှာသူမိမဆက်စပီလာလာဟာဟဲ့မောင်တော်ဟောအဲခေကနေကောမဆယ်ဘာလို့ဖြစ်နေလို့မျက်နှာလေးညှိုးနေတာလဲအဲ့အခါမှာနော်အဟံကလည်းပြောပြတာဟာလာဘူးမချံဘူးမချံမလိုချင်တာတော့ငောက်ပြီးမရောဘူးကွာအဲ့ဒါနဲ့ဂျေဇေဘီလာကအကျဉ်းညာမိမလေးတော့တက်တယ်နော်အကျဉ်းညာတို့ကအဲ့ကိစ္စကျွန်မရှင်းလိုက်မယ်ဗသမတော့ရှင်းလိုက်မယ်ပေါ့ဘာတမင်းမယ်စာကောင်းကောင်းမွန်မွန်နေမရှင်းတယောက်တော့ပြတော့မှဒီလိုလုပ်ဖြစ်နေရသလားသူပြောပြအဲ့ဒါနဲ့အဟကလည်းဘာတမင်းမယ်သူကောင်းကောင်းမွန်မွန်အေးဆေးလုပ်တဲ့ချိန်မှာပဲဂျေဇေဘီလာကဘရင်အမိန်တော်နဲ့နာဟုတ်ကိုစီဘုတ်လုပ်လိုက်တယ်။နာဘုတ်နေတဲ့ရေစီရမြို့ရှိတဲ့လူလေးစီမှာသွားပြီးတော့မှเนาะအစားရှောင်းကကာလဝင်ချင်းညာပါပြီးရင်နာဘုတ်ဒီရှင်ပြေကိုပြင်မာတဲ့ဘုရားရှင်ကိုပြင်မာတဲ့ဆိုသူကိုကြောက်ခဲနဲ့ပေါက်တတ်ပါစီဆိုမိန်ပြီးတော့မှရှင်ပြေတစိမ့်နဲ့ပူပြလိုက်တယ်။နောက်တည့်ရက်မှာပဲချက်ချင်းပဲရှင်ပြေအဲ့ဒီမှာရှိတဲ့တက်ကြီးဦးတွေကအစားရှောင်းလေးကိုချင်းညာတဲ့ဘုရားမိန်တော်ဆိုတော့လုံဆန်းလုံးမမရလားเนาะအဲ့ဒါနဲ့ချင်းညာပြီးတော့မှနာဘုတ်ကိုခေါ်လာတဲ့ဒီလူကဘုရားကိုပြမားတယ်ရှင်ပြုံးပြမားတယ်သူ့ကိုကြောက်ခဲနဲ့ဝိုင်းတက်ပါဆိုပေါက်တက်ကြတယ်ကွာငါတို့ပြီးသွားတယ်တော့ဒါပေမဲ့အဲ့ဒီကိစ္စအစအစုံတိုင်းလောက်သွားတာကယေဇဗေလဖြစ်တယ်အားလုံးကမသိဘူးအဲ့ဒါနဲ့တော့ဘွားတော်ကသူခိုင်းတဲ့လူတွေကသူ့လားအကြောင်းကြားတာပေါ့အော်နောက်ပြီးသွားပြီဆိုတဲ့ခါကျတော့မှပဲယေဇဗေလကအဟဲ့ကြီးတော့မာဒီကလေးထားတင်းနေတော့အားလုံးငါစီစဉ်လိုက်ပြီဆိုတော့ခါမှအားကထားတယ်ဖြစ်စဉ်အကုန်စင်သူမသိဘူးဒါပေမဲ့လည်းအားလုံးက ready တစ်ထက်မှညာပြီးတော့ဆိုပြီးတော့မှဘယင်တယောက်ဖြစ်ပြီးအလောက်ထိအသုံးမချဘူးလို့ကျွန်တော်ပြောလို့ရတယ်အဲ့ဒီအခါမှာဘယ်သူနာလဲဆိုလို့ရှိရင် prophet elia ရောက်လာ prophet elia elia ကပြောတာခုနကကျွန်တော်ဖတ်သွားတဲ့အကြောင်းဟုတ်နင်းကသူ့အသက်ကိုတတ်ပြီးတော့သူ့ဥစ္စာကိုယူရသလားအဲ့ဒီအဖြစ်ကြောင့်မလို့နော်နာဘုကသွေးပြီးချတယ်လို့မင်းကသွေးကလည်းပြီးချပြီးတော့မှမင်းမျိုးလည်းမှဒီလေဆိုရင်မိတ်တော်ဝိစားလေညပြမသိနဲ့ဒီစားလေကိုသားသမီးတွေလည်းဒီလိုပဲဆိုအများကြီးချိန်ပြီးလိုက်တယ်အိန္ဒိယကချိန်တယ်ချိန်ပြီးတော့ခါမှာအကြောင်းတွေတူတူကျွန်တော်ပြောပြချင်တယ်ဒါပေမဲ့ဒီနောက်အဲ့မှာအာဟာကလေအိန္ဒိယချိန်တာကြားတဲ့ခါမှာချက်ချင်းအောင်လိုက်ရတယ်ဟောဘာနေလို့သူကြည့်ပွဲတော့မှတော့ short တီးတွေဝက်ကြားထဲမှာလူပြက်ခါမှာဘုရားရှိခိုးဖြည်းဖြည်းလေးသွားတယ်အဲ့ကမှာဘုရားကအိလိယကိုအိလိယပြည်မလားအာဟကလေးနောင်လိုက်ရသွားပြီဆိုတော့ဘုရားကအာဟပေါ်မှာပြုတ်မဲ့ဘီးတွေကိုသူ့သားမြေးလက်ထက်ကြမှာဖြစ်ပါစေဆိုတော့ဘုရားကဆွဲပေးလိုက်တယ်ဆိုတော့ပြောချင်တာကအဲ့လိုညံ့ညမ်းပြီးတော့မှဆုတ်ပြတ်တက်နေတဲ့ဘရင်ဘုရောမှာဘုရားကပြီးမှတက်တယ်နော်တို့ဆိုရင်တော့ဒုစရိုက်ကိုပြုတ်ဖို့အတွက်သူ့မှာအဖင့်အားလာရှိတယ်ဒါကြောင့်ကျွန်တော်ပြောချင်တဲ့ကမ္ဘာကြီးနံပါတ်1ကအခွင့်အရေးဖြစ်တယ်ဆိုတော့အဟမအခွင့်ရရှိတယ်ဘယင်ဖြစ်လို့လုတ်ပိုင်ခွင့်ရှိလူကိုတတ်ပိုင်ခွင့်ရှိတယ်ရှင်းစီပိုင်ခွင့်ရှိတယ်ဥစ္စာကိုယူပိုင်ခွင့်ရှိတယ်လုတ်ပိုင်ခွင့်ရှိတယ်ဒါပေမဲ့သူလူတဲ့အရာအားလုံးကသူ့နိုင်ငံမှာပြောမဟုတ်ဘူးဘုရားအတွက်လည်းဟုတ်ဖြစ်တယ်ကျွန်တော်ဘုရားမှာလေခရိယန်ဖြစ်လာတယ်ယုံကြည်သူဖြစ်လာတယ်ဘုရားကိုပြည်လိုက်တော့မှာအခွင့်အရေးတွေတန်းစီပြီးတချို့ကလာလိမ့်မယ်လုတ်ပိုင်ခွင့်တွေလက်ထဲမှာရောက်လာတယ်ဒါပေမဲ့ကျွန်တော်တို့ရတဲ့လုပ်ပိုင်ခွင့်တွေလုပ်ဆောင်နိုင်တဲ့နေရာတွေကဖျားအတွက်လည်းမဟုတ်ကိုယ့်အတွက်လည်းအကျိုးမရှိတဲ့နေရာကိုဖြစ်တဲ့ဆိုတော့ကျွန်တော်မယူပြီးပြချင်တယ်။အဟံကသူယူလိုက်တယ်တော့တကယ်တော့သူနဲ့လည်းယူဖို့မသင့်ဘူးလို့စိတ်ထဲမှာခံစားရတယ်။ယူတဲ့အရန်လုံချင်တဲ့ခါမှာရတဲ့ဒီနဲ့ယူဖို့အတွက်သူကစုပ်ဖြတ်နေတာဖြစ်တယ်။အဲ့ခါမှာပြောသူ့ရဲ့သားကြီးတွေကချိန်ချင်းခံနေတယ်။သူပြီးသွားတယ်အတော်ကြီးပလိုက်လို့ဆိုသူဤဒီလာပြင်းတဲ့မိခွဲပြီးတော့မှစစ်ပွဲကိုသွားတယ်နော်ခုစီးရီးယားရောယေဇဝင်းနိုင်ငံတော်မှာစီးရီးယားကိန်းတော်ရဲ့ရှူရီပေါ့ရှူရီပြင်းကိုဘာတိုက်လို့သွားတဲ့ခါရှူရီပြင်းကဤဒီလာပြင်းကိုတိုက်ပါလို့ပြောတယ်ဆိုတော့ဤဒီလာပြင်းကသူလည်း
อาหะเนี่ยอาหะก็ตีเลยงาตัวก็งอกตัดออกมาเว้ยสรุปว่าตัวก็แม้ไม่ว่าจะกวยกูตามันสิตาปุ๊บจะกวยพี่แล้วมาสิกวยได้ตัวล่ะชูนี่เพียงแต่มาบดุมาไม่ตันเนี่ยอีเดละบีงวนตัดพี่เนี่ยพี่เนี่ยเนาะกูกวยแล้วบีงวนชาไม่ตีกูตัดแม่กวยเนี่ยแหละตัวก็เล่นเล็ดตาเล็ดตาทําไมเลยจังหวะตัวไม่ยีเลยเว้ยเนี่ยเดี๋ยวก็เหมียปิดไล่เลยโบโบถอนปิดไล่ล่ะအဲ့ဒီမြန်မာတည်းတော်ဘလုံးမှာ၆ပြေးနေတဲ့အာဟတ်ကိုတက်တက်ဆိုင်တယ်ဆိုတာဒီကျွန်တော်လို့အဲ့ဒီမှာပဲသူတော့ညီလေးဘောကကြာဟာငါတီးပြီငါနာပြီငါတီးလို့ပဲဆိုတော့ကြောက်သူပြီးသွားဆိုတော့အဲ့ဒီမှာပဲသူ့ရဲ့အွေးဒီကိုပြီးလာအားရသူလောင်းကောင်မလာတဲ့ဘုသွားတဲ့ခါမှာဖြစ်တော့ဘူးလက်ဒီ၆ပြေးဘုံခွေးစားကုန်ပြီကြိုးကျင်တာပါလဲဆိုရင်ဖယားသခင်ကအခွင့်အရေးပေးတဲ့ခါမှာအထူးသောအရာတွေကကျွန်တော်တို့ကအချိန်နောင်ရဖို့ဖြစ်တယ်အာဟဂိုရီဘုရားက prophet တော်တယ်နော်ခုကျွန်တော်ကြည့်တဲ့ထဲမှာကြည့်မယ်ဆိုရင် prophet Elijah ဆိုတာ Elijah ဆိုတာတကယ် prophet ကြီးတယ်သူ့ကိုဘုရားကသတိပေးဖို့လုပ်တယ်အချိန်တော့တယ်အစာခေါင်းပေါင်းလုံးကတစ်ခေါက်လုပ်တယ်ဘူးလုံးကတော့တစ်ခေါက်လုပ်တယ်ပြီးတော့မှဘယ်ချိန်မှလုပ်လဲအခုလည်းတစ်ခေါက်လုပ်တယ်တော့တဲ့ချိန်မှလည်းနာမည်မပါတဲ့ prophet တယောက်ထပ်လုပ်ပေးတယ်အားစီဆိုဘုရားကအချိန်ချင်းသတိပေးပါခြင်းနဲ့ကျွန်တော်တို့အခုရေးတချို့ကိုစုတ်ကန်တဲ့အခါမှာကျွန်တော်ဘဝအတွက်အာမင်လို့ဖြစ်တော့ကျွန်တော်ကဘုပ္ပချင်းနဲ့အဲ့ဒါကဓမ္မရာဆိုရင်ဒုတိယစာဆောင်ခန်းကြီးဆက်နှစ်ပိုင်းရဲ့ဆက်နှစ်ဖြစ်တယ်ဒီဒီဘုဘတိကရှာပြုတော်လေဒီရှိမှာမာနတဲ့ဘောရပြာပြီးတော့စကားကိုပြန်ကြားလေဒါဘုသူလဲဆိုရင်ပရိုဖက်နာသန်ပြောတဲ့စကားဖြစ်တယ်ဒါဝိမင်းကြီးရဲ့ခုနကကျွန်တော်အားလုံးဖြေသွားတယ်ကျွန်တော်ပါတယ်ဒါဝိမင်းကြီးကအူရီယာသူစစ်သူကြီးသူအရန်ကိုလက်ရွေးစင်အောင်30ကျော်ထဲမှာပါတဲ့စစ်သူကြီးအူရီယာရဲ့မိမကိုသူကတတ်မှတ်သွားတယ်လူကျင်သွားတယ်ဆိုတော့ဘယင်ဆိုတော့သူများမရသိတယ်နည်းနည်းလေးညံ့တာဖြစ်တယ်ဆိုတော့မကောင်းဘူးဆိုတော့နောက်ပေါ်ပေါ်ရိုက်တယ်အဲ့ကောင်ဟိုစစ်တော့ရှိပူလိုက်ရှိနေပူလိုက်တကယ်တော့သူပြစ်မှားပြီးတဲ့ခါမှာတကယ်ပဲချော်လေးရောထိုင်လုပ်လိုက်တာဖြစ်ဒါပေမဲ့မိမကိုတော့အပိုင်ကြီးလာပြီဘာကြီးလာပြီးပြီမရတော့ဘူးဆိုတော့ဟာအဲ့ဆိုမဖြစ်ဘူးဆိုပဲအကောက်ကျန်တော့တယ်အဲ့ဆိုရင်ဘူးရောက်ပြန်ကောတမိမတဲ့မရမကဘေးအိတ်ဘူးလည်းကလို့ပြုတ်လို့ဖြစ်တာမရဘူးဘူးရောက်ကလည်းမအိတ်ဘူးကြီးနော်အပြင်မှာနန်းတော်အပြင်မှာတင်းငယ်ချင်းအရက်ပဲထိုင်တော့နေတယ်ဘူးနေတာဘလို့မှသူ့ရဲ့ပိုက်ဘောကြီးကိုလွှဲလို့မရတော့ကတော့ဆိုရတော့ထောက်ပြီးကမကောင်းတဲ့အကျင့်ကျင်တော့ဟာဒါဆိုမဖြစ်တော့ဘူးနော်ဒီမှာဘူးမလည်းမရှိဘူးငါတရားခံဖြစ်တော့မယ်ဆိုတော့သူ့ကိုစစ်ပွဲတဲ့ပုံတကယ်တိုက်နေတဲ့နေရာမှာသူ့ကိုကိုတကယ်တိုက်တဲ့ပုံရဲ့ခါမှာချက်ချင်းတည်သွားတယ်ဘူးရအဲကြောင့်မလားဒီမှာရှိနေတော့အဲငါရှိကူကြီးကူရတည်သွားပြီဆိုတော့သူမိမကငါကြီးရှိပေးရတော့မယ်ဆိုပြီးတော့မှစိတ်နာရှင်ပြုံးလိုက်တယ်ဒါပေမဲ့ဘာလို့မြင်လဲဘယ်ဟာနေလဲသူ့အကွက်တွေကအရန်လှတယ်ဟုတ်ခုခေတ်ဆိုတကယ်ပရင်းကအရန်ပြီးတာအဝေးကအကွက်ပြီးတကွက်လောက်သွားလိုက်မပိုင်ရင်ပိုင်နေအကွက်ဟိုလိုလိုလောက်သွားလိုက်နောက်ဆုံးမှတော့လုံးဝပြီးပြီးပဲခရုနာရှင်လို့နဲ့သူကသူ့စစ်သူမရဘူးသူကကြီးရှုစောင့်ရှောက်ပို့တာတင်းနေတာအပြင်မှားအပြင်အရန်စကလုံးပြီးလာတယ်ဒါပေမဲ့ဖခင်ကပြောတယ်ဟာကျန်တာမင်းဘူးမမြင်အောင်လုပ်တဲ့အရာနဲ့ဖခင်ကနေရှိမှနှံထားလို့အကုန်လုံးပြတာဒါဝိဘုံသူလာပြီးဆုံးမှလည်းဆိုပရိုဖက်နာဖြစ်တယ်အဲ့ဒီကာလတော့ဖခင်စကားတွေကလူကြီးကကျွန်တော်တို့လူတိုင်းရဲ့မကြနိုင်ဘူးဘောဖတ်တာနာပြောတာဝေးဘယ်ဘုရားရှိမှမြင်မှပြီဒါဝေးကချက်ရှင်းတော့မရအာဟာကတော့တော့မရအောင်တော့ချက်ရှင်းသူကတော့ဟိုလိုလိုဒီလိုနော်အီလီယောမင်းကဟဲကောင်ရန်သူဒါဆိုသူပြောသေးတာအီလီယောပြန်ပေါ်သေးတာအာဟာကဒါပေမဲ့ဒါဝေးကတော့ဟုတ်ဘူးကျွန်တော်မှပါလေဒါပေမဲ့ဘုရားသခင်ပြတ်တော့ကမင်းနောက်မှာမင်းရဲ့သားမင်းနောက်မှာမင်းရဲ့မျိုးဆက်မှာဒါပြီးလိုက်ပြီမင်းရဲ့သားမင်းချင်းချင်းချက်ပြုချင်းနေရမစားပြအများကြီးဘုရားကစပီးချိန်ပြီးလိုက်တကယ်လေဖြစ်ပါလေ။နော်ခန်းကြီးစနစ်တော့ရှောက်ကြည့်ရကောင်သူသားသမီးရဲ့ချင်းချင်းတတ်တာတွေမတရားမှုဖြစ်တာတွေနောက်ဆုံးမှသူ့ကိုယ်တိုင်ကသူ့သားတတ်လို့လိုက်ပြေးရတဲ့ဖွက်ပြေးရတဲ့ကာလတွေဖြစ်လာ။ဘာကြောင့်လဲဆိုလို့ရှိရင်ဒါတွေကသူ့ရဲ့လုံပိုင်ခွင့်ထဲမှာမာယုံတော်ဆုံးပြတ်ချက်နဲ့လုပ်ခဲ့လို့ဖြစ်တယ်။တတနာကဖြစ်တယ်။ဒီကျွန်တော်တို့ဓမ္မတိကာလမှာလည်းဘုရားကကျွန်တော်တို့မစီရင်တော့ဘူးကျေးဇူးတော်ကာလမှာပဲဆိုရင်ကျွန်တော်ပြောပြပေမယ်။အဲ့ဒီမှာတည်ထားဖို့ရှိတယ်။ဘုရားကလုံပိုင်ခွင့်ပေးတယ်။ဒါပေမဲ့လုံပိုင်ခွင့်ကိုကျွန်တော်မှားယွန်းဆိုတာအသုံးချလိုက်တဲ့အခါမှာကျွန်တော်တို့ရဲ့နောက်ဆက်တွဲတွေကမကောင်းတော့ဘူးဖြစ်တယ်။လုံလို့ရလာရတယ်။ဒါပေမဲ့ကျွန်တော်တို့လုံတဲ့အရာရဲ့အကျိုးဆက်ကိုကျွန်တော်စားရတာဖြစ်တယ်။
စားခြင်းမစားရတယ်မလုပ်ချင်ဘူးလုပ်လိုက်တဲ့အရာတွေကကျွန်တော်ဘုရားမှာနောက်ဆက်ပေးလိုက်တာဖြစ်တယ်ဆိုတော့ပြောချင်တာအဲဒါနံပါတ်1ကျွန်တော်တို့ရဟတ်တတ်မှာဘုရားသခင်ကအခွင့်အရေးပြီးတယ်အခွင့်အရေးပြီးတယ်ဒါပေမဲ့ကျွန်တော်အခွင့်အရေးကိုဘယ်လိုတို့ချမ်းလဲဒါဝိလည်းအခွင့်အရေးရှိပါလေသူလည်းဘယင်တယောက်ပဲသူလည်းအဲ့ဒီဘယင်တယောက်ရဲ့အရိုက်ရာတွေကနေအကုန်လုံးသွားတာပဲဒါပေမဲ့ဘုရားရှိမှာဘုရားကမတရားမှုလို့နေတဲ့နေရာကမတရားဘူးဖြစ်တယ်ဒီကျွန်တော်ဘုရားပါလေအများကြီးရှိပါလေလုံနိုင်တယ်လုံပြီရှိတယ်လူတွေလည်းလုံနေတာပဲသူတို့လည်းလုံနေတာပဲသူတို့လည်းဖြစ်နေတာပဲကျွန်တော်ပြောလို့ရတယ်ပြောစရာအများကြီးရှိတယ်ဒါပေမဲ့သူတို့နဲ့ကျွန်တော်မတူဘူးသူတို့လုံလို့ရတဲ့အရာနဲ့ကျွန်တော်လုံလို့ရတာဘုရားရှိမှာကျွန်တော်မတူဘူးဖြစ်တယ်ဆိုတော့ကျွန်တော်လုံလိုက်တဲ့အရာအားဖြင့်ဘုရားကတော့နေရာမှာကျွန်တော်အသက်တာအတွက်သူ့ရဲ့စီးကင်းနဲ့ကျွန်တော်တို့ကိုကြည့်ပြီးတော့မှဘုရားကစီးကင်းဖြစ်တယ်ဆက်ပြီးတော့ကျမ်းစာကြည့်ခြင်းနဲ့ဥပဒေကျမ်းခရင်ဘုတ်ပိုက်တဲ့ခွင့်နဲ့ရှိဖြစ်တယ်နာဂိပညာရှိဥပ္ပုအခြင်းဖြင့်ခြောက်ရမ်းများကိုကြောက်ရွံ့ဉာဏ်ရရှောင်းတော့ဥဒုရေတိကျောင်းတို့မှာတိုင်ပြီးရူရတိခြင်းစီနေဤဆိုတာလေဆိုဥပ္ပုပညာရှိလို့မထင်နဲ့ဆိုလူကဘယ်အချိန်မှမှားတတ်တယ်ဆိုလို့ရှိရင်ငါတိနေဆိုတဲ့အချိန်မှမှားတာပြတယ်ငါလုံနိုင်တယ်ဆိုတဲ့အချိန်မှမှားတာပြတယ်ဆိုဥပ္ပုကလည်းအញ្ញံကြီးကိုဒါတော့အချိန်လုံးလူကခံစားဒါပေမဲ့ဥပ္ပုကိုငါမှန်တယ်လို့ခံစားတဲ့အချိန်မှာသူကမှားဖို့အတွက်ခြေလမ်းကပူနေညာတော့ဖြစ်ကိုကုကိုအာနမန်တဲ့လူကမလုပ်ရဘူးဒါပေမဲ့ကိုကုကိုမှန်တယ်အားရှိတယ်ငါကလုံနိုင်တဲ့အခွင့်အရေးရှိတယ်လို့ခံစားသူကမှားတတ်တာဖြစ်သူတွေကိုကျွန်တော်ဆုံးမစကားပြောတဲ့အခါမှာလေဘသူတွေကနားထောင်လဲဆိုရင်အော်ဟုတ်တယ်ငါကအာနနဲ့ဆိုငါခံမစိုးလို့ကနားထောင်သွားတယ်ဒါပေမဲ့ဘာဆရာရဲ့ဆရာကြီးပြောရလဲအားလုံးကဟုတ်ချင်မဟုတ်တာဆိုတဲ့သူကကိုကုကိုမှန်တယ်လို့တင်တဲ့လူတွေအဲ့လူတွေကဘယ်တော့မှလက်မခံဘူးသူတို့ရဲ့အတ္တကလည်းမှားဖို့အတွက်များရကျမ်းသာပဲနော်ဆိုတော့နာဒီပညာရှိကိုကိုကိုမတင်နဲ့ဆက်ပြောတယ်ထောင်ရောင်ပြားကိုကြောက်ပြီးလူစရိုက်ကိုရှောင်းပါရှောင်းပါလို့ပြောတဲ့ခါမှာတက်တဲ့ဒိုးလိုဖြစ်တယ်လူစရိုက်ကလည်းကျွန်တော်အိမ်ပြင်ထွက်ပြီးရှာစရာမလိုဘူးဘယ်လိုမှရှာရပြီးကွက်ရှာစရာမလိုဘူးဘာလို့လဲလဲအုန်းဒီချက်ပွင့်တော့ဖက်ဆော်နဲ့တော့ဒူးစရိုက်ကနမ်းပေါ်လာဘယ်ဒူးစရိုက်တိုင်းကိုကျွန်တော်လိုက်ချင်တယ်ရှိတယ်ဘယ်သူမှမလို့ဘူး Wi-Fi လေးပဲလိုတာပေါ့နော်ဒါရင်လေးရှိရပြီစက်ကလိုလိုဖြစ်ဖြစ်ဆိုတော့ဒူးစရိုက်ကိုရှောင်ဖို့ကကျွန်တော်ဟာဘယ်မှမသွားဘူးဆရာအိမ်ထဲမှာပဲနေတာဆရာမရဘူးတော့ဒူးစရိုက်ကကျွန်တော်ကနားကိုရောက်နေတာဆိုတော့ဒူးစရိုက်ကိုရှောင်မှလို့ကျန်တာကပြောဆက်ပြောတယ်တို့ပြုလင်းတဲ့ဒီအကြောင်းတို့ဒီအားသာ၍အယိုးဒီခြေစည်းတဲ့ပြပါပဲအရာကိုတကယ်ကြောက်တဲ့သူကလေကြောက်တဲ့သူတက်တာဘုရားကကြောက်မှချင်းပြေတယ်။ဘုရားကမကြောက်ဘဲနဲ့အသက်ရှင်တဲ့သူကဘာကျမ်းသာပြောတော့အယိုးတွေကအကျိုးတို့ကသူရဲ့အကျိုးအားမတန်တော့အယိုးတွေကခြင်းစီရှိတော့ဆိုတာတွေကပြဿနာတွေကနောက်ဆက်ပြည့်ပြဿနာတွေရောဂါပေါင်းစုံပြီးဝင်လာတာဖြစ်တယ်။ဆိုတော့ဘုရားကတကယ်ကြောက်ပြီးအသက်ရှင်တဲ့သူတွေကလူစိတ်ကိုရှောင်တယ်။ဆိုတော့ကျွန်တော်သက်တာမှာလည်းတစ်ခါကျကျွန်တော်တို့ကတစ်ခါကျဘုရားကိုချစ်တယ်ဘုရားကိုကြောက်တယ်ကျလာရင်ချစ်တော့ဘုရားဘုရားမြတ်တော်ကိုခံစားအရာခံစားတယ်ဘုရားကိုလုံးဝမကြောက်ဘူးဆိုဘုရားကိုမကြောက်တော့တဲ့အခါမှာကျွန်တော်လူစိတ်ကိုရှောက်ဖို့မဖြစ်နိုင်ဘူးဘာလို့ဆိုဘုရားကခွင့်လွှတ်တယ်လေပြီးတယ်လေမေတ္တာရှင်ဖြစ်တယ်လေဆိုတော့မေတ္တာရှင်ဖြစ်ခြင်းကကျွန်တော်တို့ကိုထွေးပွေတာမှန်ပြီပဲဘုရားကိုမကြောက်တော့တဲ့အခါမှာကျွန်တော်လူစိတ်ကိုရှောက်ဖို့လေမကြောက်တော့ဖြစ်တာအဲ့ဒါကြောင့်လူစိတ်ကိုရှောက်ဖို့ကျမ်းစာပြောဆက်ဖတ်မယ်တုံ့ပြန်ကြမှာမခိုင်း16ပိုင်းနဲ့ဆက်ဖို့ဖြစ်တယ်ကျွန်မတော့သူနိုင်တော်လမ်းပေါ်ကဒုစရိုက်ကိုရှောင်ခြင်းဒီထိုလမ်းမှာမတွေ့ရတဲ့နိုင်ငံတွေကိုပြင်းပြီးမိမိသက်ဝင်မှုစတဲ့တော့ဆိုဖြတ်မှတ်တော်သူကဘယ်လောက်လဲဒုစရိုက်ကိုရှောင်ခြင်းနဲ့ဆိုတော့ငယ်ဖြတ်မှတ်တော်သူဖြစ်တယ်ခရစ်တော်အပြင်ဖြတ်မှတ်တော်သူဖြစ်တယ်ဆိုဒုစရိုက်ကိုရှောင်မှာလေအဲ့လိုရှောင်တာကကိုယ့်အသက်ကိုအဖြစ်နေတယ်လေဆောင်းလျှောက်တာတော့ကိုယ့်အသက်ကိုဆောင်းလျှောက်တယ်ဆိုတာကဒုစရိုက်ကိုရှောင်ခြင်းဖြစ်တယ်ကျွန်တော်ကိုယ့်အတွက်ကိုမဆောင်ရှောင်နိုင်ဘူးလို့ဒီလောကမှာလူတွေသိနေကြတယ်ကျွန်တော်ခုသူကဲရဲ့တည်နေမှာကျွန်တော်ကြည့်လို့မိနိုင်ခုခုမလေးရလဲမိညာလဲခုကိုတက်တည်ရသူရှိရတော့အဲ့တော့ချုပ်တည်တာပဲခုကိုတက်တည်ကြတယ်လမ်းမှာတွားနေတဲ့သူကကိုယ်ဝင်တိုက်တဲ့ సై ကင်ကြားညက်ပြီးတော့တည်သွားလို့ရှိတယ်မိရတယောက်ဆိုလို့ရှိရင်ခုံကားကသူ့ကားကိုလာတိုက်တော့မှချားမှညက်တည်သွားတယ်ဆက်တည်းဆိုတော့ကိုဆောင်ရှောင်နိုင်လို့လူကအသက်ရှင်တာမဟုတ်ဘူးဒီလူတွေကလေဒီကတော့ကိုယ်စီကနဲ့ကိုမောင်းနေတာပဲကိုဘာနဲ့ကိုလုပ်နေလဲဒါပေမဲ့
မှားတဲ့လူကလုပ်ရင်ကိုခိုင်းတာပဲကိုကရမ်းစောက်ရှောက်နေလို့ကိုကလမ်းမမှန်လမ်းမမှန်မောင်းနေလို့အသက်ရှင်နေတာပေါ့ကူဆိုတော့ကျန်တာပြောဒူးဆက်ကိုရှောင်တဲ့အရာရဲ့အကျိုးဆက်ကကိုကိုစောက်ရှောက်ခြင်းဖြစ်တယ်ကျန်တာပါအဲ့တော့ကျွန်တော်ထင်တယ်တော့မအားဆိုင်လို့ကိုယ်ကကောင်းတယ်ကျမ်းမိုင်းလိုက်စကောင်းတယ်ဒါပေမဲ့အဲ့ဒီအရာကြောက်လဲကျွန်တော်အသက်ရှင်ကျမ်းမှာကျမ်းစာရဲ့စကားလုံးရာဒူးဆက်ကိုရှောင်တဲ့အသက်တာကလည်းကျွန်တော်ကိုကျမ်းမှာဆိုတာဖြစ်တယ်အမေအမေဒူးဆက်ဆိုတာဘာလဲကျွန်တော်ပြောပြပြီနော်ဆိုတော့ကျွန်တော်အသက်တာမှာဖျားမကြိုက်မှန်းသိတဲ့အရာဒါပေမဲ့ကိုကကောင်းမှန်းသိတဲ့အရာကိုလည်းမလုပ်ဘူးဖျားမကြိုက်တာကိုလည်းကျွန်တော်အများကြီးလုပ်နေဆိုတာဒူးဆက်ထဲမှာအသက်ရှင်နေခြင်းဖြစ်တယ်ဆိုတော့ဒူးဆက်ကိုရှောင်တဲ့လူကကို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 ဆောင်ရှောင်ဖြစ်တယ်ကိုကိုကိုချူလေးကမျက်နှာရင်ဆောင်ရှောင်တယ်နော်ထပ်ပြီးစလေးတပီးတက်ခဲလို့တယ်စပင်းကြီးဆောင်ရှောင်တယ်မျက်နှာကြီးဆောင်ရှောင်တယ်အသားကြီးဆောင်ရှောင်တယ်ဒါပေမဲ့ကောင်းပါလေနော်ကြီးလို့ကောင်းတာပေါ့ဒါပေမဲ့ဒီအရာကလေကျွန်တော်တို့ကိုကိုကိုဆောင်ရှောင်ခြင်းကိုကျန်းစာကပြောပါဘူးလို့ပါတယ်ဒါကကျွန်တော်တို့ဘုရားပြည့်အတိညာနဲ့လောက်ပြင်ရတယ်လောက်အောင်နေရတယ်လောက်ဝေးရတယ်ကောင်းတယ်ဒါကျမကျန်းစာထဲမှာပြောတဲ့အရာကတော့ဒူးချက်ကိုရှောင်ရှုပ်ပြီးကလောက်အောင်သာပြင်တာပောက်ကရနေရာမှာရှောက်သွားနေဆိုရင်ဒါကကိုဆောင်ရှောင်ခြင်းမဟုတ်ဘူးလောက်အောင်သာပြင်တာပောက်ကရလူနဲ့ရှောက်ပြီးတော့မှကျွန်တော်ဟိုရောနောပြီးနေဆိုရင်ကျွန်တော်တို့အသက်ကကိုဆောင်ရှောင်ခြင်းမဟုတ်ဘူးဖြစ်တယ်ကျွန်တော်ပြင်နာပြင်နဲ့ဆောင်းလျှောက်ဖို့လို့တို့ကျန်းစာအထဲမှာပါတဲ့အတိုင်းဒူးဆက်ကိုရှောင်းသွားပြင်ဆောင်းလျှောက်ဖို့အရေးကြီးပါတော့ကျန်းစာကိုပဲကျင်တယ်စာနာ34ခုမှာစာနာပိုက်ကစတိဖြစ်တယ်ဒူးဆက်ကိုလွဲရှောင်းပြီးဒူးဆက်ကိုတော့ဒီမှာနေတဲ့တင်းချင်းကိုရှာနေတယ်ရောင်းလာကြတယ်ဘောမှာဒူးဆက်ရဲ့ဒူးဆက်ဒူးဆက်ဆိုတာဘာလဲဆိုတာဒါကပါဠိစကားဖြစ်တော့ဒူးဆိုတာကတော့ဒုက္ခနဲ့ဆိုင်တဲ့အရာဒုက္ခနဲ့ဆိုင်တဲ့ဇေယျလက္ခဏာလုံးတဲ့အရာကဒုစရဖြစ်ဒုက္ခရောက်နိုင်တဲ့အရာမှန်းသိတဲ့လုံးတဲ့အရာကဒုစရဖြစ်ဒုစရဆိုတာကဒုက္ခချမ်းသာနော်ဒုက္ခဆိုတာကကိုယ့်အတွက်စိတ်ချမ်းသာခြင်းပျော်ရွှင်ခြင်းတွေကဒုက္ခဖြစ်ဒုစရဆိုတာကကိုယ့်ကိုယ်ကောင်းတဲ့အရာတွေရဖို့အတွက်လုံးတဲ့အရာကဒုစရဖြစ်ဆိုတော့ဒုစရကိုရှောင်ပါတဲ့ဒုစရကိုပြုပါသူတို့မားတဲ့အသိနဲ့နေခြင်းကိုပြောလိုက်ပါအဲ့ဒီကြီးရဲ့နော်သူကဘုရားနဲ့လာမှန်တယ်ဆိုတော့လူတွေနဲ့လုံးဝမတည့်ဘူးအလားကကျွန်တော်စဉ်းစားကြရမယ်နော်။ဖခင်နဲ့တော့မှန်တယ်မမြင်ရတဲ့ဘုရားနဲ့မှန်တာဟုတ်တယ်။မြင်ရလို့လည်းမတည့်ဘူးဆိုတော့ဒါကတော်တော်စဉ်းစားကြရဖြစ်။ဆိုတော့ကျမ်းစာကပြောတော့ဟုတ်တယ်လေဒုစရိုက်ကိုရှောင်ပါဒုစရိုက်ကိုပြုတ်ဒါပေမဲ့သူတစ်ပါးနဲ့အသိအသိနေခြင်းကိုမြင်အောင်လိုက်ဆိုတာမမြင်နိုင်လို့ဖြစ်တယ်။နော်သူတစ်ပါးနဲ့အသိနဲ့ဒီဘုခတ်လို့ကျွန်တော်ကမြင်အောင်လိုက်ခိုင်းတာကားလေးကြီးထွက်သွားတယ်မြင်အောင်လိုက်ဟိဆိုတာဘာဖြစ်လဲကိုထက်မြန်လို့ကိုမမီလို့ဖြစ်တယ်မီအောင်လိုက်ပါဆိုတော့ကိုလိုက်ရတယ်ရှေ့ရဆိုင်ကမီအောင်လိုက်အတကုန်လိုက်ရတယ်မမီလို့လိုက်ရတာဖြစ်တယ်ဆိုတော့သူတစ်ပါးနဲ့အသိနဲ့နေခြင်းဆိုတာကလည်းဝေးကလေးအော်တိုမက်တစ်ဘူးမှမဖြစ်လာဘူးအာကျွန်တော်ဇေယျကတာပြုတ်ပြမရဘူးလိုက်ခိုင်းတဲ့အခါမှာလိုက်ရမယ်ကျွန်တော်ကျွန်တော်ပြောပါတယ်ကျွန်တော်ရဲ့ပင်ကိုဇေယျဆိုတော့လူနည်းတက်ဖို့တိတ်မရှိဘူးနော်အချက်ဆိုတစ်ချက်ပဲတခုံးဆိုတခုံးပဲကျွန်တော်တို့ပြန်ပြောတတ်တယ်ပြန်လုပ်တတ်တယ်အကျင့်ရှိတယ်လုံးမောက်လူဖြောင်းပေါ့ဒါပေမဲ့လေကျန်းစာအဲ့လိုပြောလို့မိအောင်လိုက်လို့ပြောတဲ့ခါမှာမိအောင်လိုက်ဖို့ပဲကိုကဘလောက်ပဲဟိုကိုယ့်ရဲ့ခံချက်ကြီးကဘလောက်ကြီးပဲရှိနေပါစေကျန်းစာကပြင်ဆိုရင်ပြင်ရမှာဖြစ်တယ်အာမင်ကိုဘာလို့မိအောင်လိုက်လို့ပြောတဲ့ခါမှာကျွန်တော်အစ်စ်နေဖို့မိအောင်လိုက်ရမှာဖြစ်တယ်ကိုကကိုယ့် standard ကြီးနဲ့ပြင်တယ်မျောတနိုင်လို့ပြအောင်ဟာလို့နော်ငါလုံးမကြိုက်တာပေါ့ဆိုရင်မဟုတ်ငါစားမပြောလို့ဆိုမရဘူးဆိုတော့ဒီយ៉ាងကကုပေတံဖြစ်တယ်။မိအောင်လိုက်ခိုင်းတာကကုပေတံကိုသူများကိုလိုက်ခိုင်းတာပေါ့ဗျ။သူများပေတံကိုကမိအောင်လိုက်ရမှာဖြစ်။အမေ။ဆိုတော့နှိမ့်ချစရာလို့လည်းကိုကနှိမ့်ချလိုက်ပါ။တကယ်လို့လောကကြီးမှာနှိမ့်ချလို့နှိမ့်ချသွားလို့မရှိဘူး။ဒါပေမဲ့သူကဘယ်လိုဖြစ်လဲ။နည်းနည်းတော့နှိမ့်ချလိုက်ရင်ငါ့ကိုကြော်သွားနိုင်မယ်လို့သူကထင်တယ်။တကယ်တော့ဒါကမဟုတ်ဘူးလို့။လောကကြီးရဲ့ဒီလိုသင်ပေးတာပေါ့။ထိုင်လို့ရှိရင်ဇာလန်းနေကြည့်ကြည့်ကြရမလား။ဘာတွေတွေ့ရလဲ။မာနတွေပြန်နေတယ်၊ချိန်လို့တော့ positive တက်စီကပြောတာတွေမဲလေးအတုတွေယူနေကြတာ။တကယ်တော့ဒါတွေကလက်တွေ့လောကမှာအသက်အကျုံးဝင်ဖို့တကယ်တော့ဒါတွေကအကျိုးမရှိဘူး။လူတွေကိုမာနနဲ့ပေါင်းကြည့်တယ်။ဘာပြန်ရမလဲ။ကျွန်တော်လုံးဝပဲတော့လူတွေရဲ့စိတ်ချင်ပဲမကောင်းတဲ့အရာကျွန်တော်ပြန်ပါတယ်။ဒါပေမဲ့လူတွေကိုဘလောက်ပဲမာနရှိရှိပြီးနေချာဆိုတာပေါင်းကြည့်ပါလူတွေကတော့ပြောမဟာအောင်နေချာကြောင့်ပြောတယ်ဒါပေမဲ့ပေါင်းကြည့်ပါ
ဘာပြင်ရမလဲဥပ္ပီစီကနေလေမမြင်နိုင်တဲ့ဒိဋ္ဌိစမှုတွေမြင်ရတာဖြစ်တယ်အာမင်အာမင်အဲ့တော့အစ်စ်ဒီခြင်းကိုမြင်အောင်လိုက်ဖို့အတွက်ကျွန်တော်တသက်မှာရည်ချီပါတယ်ဒီဓမ္မ3 4ရောက်တယ်ဒါမှမဟုတ်ရှင်5ရောက်10ရောက်ပေါ့အဆောင်ဘယ်လိုပုံစံလုပ်ရတဲ့အခါမှာဥဆိုးတဲ့လူကအဲ့မှာဇဲကပေါ်လာဥဆိုးတဲ့ကလေးလူမင်းကကြာကြာပေါင်းရင်ပို့ပေါ်လာဒီလိုချင်တော့အဲ့မသိတာလို့ကွန်ပျူတာကိုပြောပြလိုက်တယ်ဘာလဲ။အုံးကြီးကကြာတိတ်နေနေတော့ဘူး။ဒီလာရဒီကောလေ။ဟောဆိုတော့ဖြစ်လာတယ်။စားတော့တဲ့ခါမှတိလာတယ်။ကြီးတဲ့ခါမှတိလာတယ်။ရေကျိုးတဲ့ခါမှတိလာတယ်။ချွေကအရင်ကတော့ဖြစ်တာတော့လူတယောက်ရဲ့ပုံတကယ်အနေနဲ့ကြည့်ရင်သူ့ကိုမှတွေ့ကြည့်လိုက်။ကြောက်ပြမှာပြမှာတော့ရှိနေတော့ဘာလဲ။ကျွန်တော်ကရန်ကုန်ကလာတာဆိုတော့ရန်ကုန် style ပေါ့။ဘာလဲဆိုရင်လူကပြတော့လာတော့မှရှူးစမူးနဲ့တောင်းနေတော့ဟာရေပိုက်ရယ်။ပြန်တို့ရင်တော့လေကြည့်တယ်အဲမှာပုံးနေတာစေတံပုံးပေါ်အပြပါနေတာပဲခါရံကိုစိုက်ဖြစ်တယ်နော်အော်ပြန်တော့လာတကယ်မင်းသားလို့မင်းသမီးလို့ဟာမိုက်တယ်မှာပါတယ်ရောင်ပြီးတော့မှတော့အေးသွားမလဲနဲ့ဆိုတော့သူ့ရဲ့ဇယိုက်အမှန်ကပါလဲဆိုရင်သူ့အိမ်မှာနေတဲ့အချိန်ဖြစ်တယ်ဆိုတော့ကျွန်တော်ကအဲ့ဒီအနေအထားကိုလက်ခံပေးနိုင်မှာပဲသူနဲ့ပေါင်းလို့ရတယ်ဟုတ်ရင်တော့ကျွန်တော်အားလုံးအပေါ်ရန်ဖြစ်မှာပါအပေါ်ရန်လေးတွေပဲပေါင်းလို့မှာတကယ်အစင်လုံးကိုပြည့်စင်လို့အဲ့တော့ကျွန်တော်တက်တာပါတကယ်ပဲပေါင်းနိုင်ဖို့အတင်းအတင်းနေခြင်းကိုမီအောင်လိုက်ဖို့ဖြစ်တယ်ဘုဘကကြိုးစားမှာနော်ဘုဘကရှော့တဲ့ရှော့မှာဖြစ်တယ်အဲ့ဒါကိုကျမ်းစာကတွေ့ထားပါတယ်ဆိုတော့ကျွန်တော်တက်တာမှာဘုရားသခင်ကပြုပေးတဲ့အရာအများကြီးရှိတယ်လုပ်ပေးတဲ့အများကြီးရှိတယ်အထူးခြားဆုံးကဘာလဲဆိုလို့ရှိရင်ခုနကျွန်တော်ပြောခဲ့တယ်အာဟမ်မင်းကြီးတက်တာမှာဘုရားကဘာလဲစကားပြောလဲဆိုရင် prophet အီလီယာဖြစ်စီအားတော့လဲဆိုလို့ရှိရင်သူရဲ့လုတ်ပိုင်ခွင့်ကျဲမှာမဟုတ်ပါရင်လုတ်ပြီလို့ဖြစ်တယ်။ဒါဝိမင်းကြီးကိုဘုသူစကားပြောလဲ prophet နာသန်စကားပြော။ဘာကြောင့်လဲ။ဒါဝိကလည်းဘုရားရှင်မှာမှားနေလို့ဖြစ်တယ်။ဒီဓမ္မတိကာလမှာကျွန်တော်တို့ကိုဘုသူကလာပြောတယ်။ဘုသူကပြောတယ်။ဘောဟိအတန်းနဲ့လာ။ဟေးမာကြည့်တယ်နော်။ပြောလား။surprise ဘုရားကဒါပြီးမလို့ဒုက္ခပဲเนาะလို့ကျွန်တော်မုန်းတိုင်းလုံနေချိန်မှာဟောလေ surprise ငါတွေ့တယ်ဆိုရင်ဘယ်အချက်တွေများများကွဲမှာเนาะဆိုတော့ဒီမတ်ကာလာမှာတော့ prophet ကြီးကတကားခေါက်ပေးဒါဘုရားကောက်စကားပြောတဲ့ဒီအိမ်မှာရှိတဲ့ဘုသူဘုသူဘုရားကတို့ပြောခဲ့ဘူးမလာတော့ဘူးဘာကြောင့်လဲဆိုလို့ရှိရင်ခရစ်တော်လောကထဲမှာအသေးခံပြီးတော့မှကောင်းကင်ကိုပြန်တက်ချော်သွားပြီးတော့ဘုသူစင်လာလေအရှင်မောင်ရေတော်များဆင်းလာတဲ့ခါမှာဝိညာဉ်တော်ကကျွန်တော်ထဲမှာနေရတယ်အာမင်အဲဒီဝိညာဉ်တော်ကကျွန်တော်ကိုလေမှန်သလားမှားနေသလားကျွန်တော်ကိုပြောတာဖြစ်တယ်အာမင်အကျဉ်းသားလိုက်ကိုဖတ်ချင်တယ်ဧဒေရောစာခန်းကြီး၈အပိုက်ငယ်၁၀ရက်၃ခုဖတ်ချင်တယ်နောင်ကာလကာဣတိရာဘုသာလိုက်နာမည်ပေါ်ရည်ပြောင်းနာတော်ရကံနာပြည့်နေသူကိုစိတ်နေတယ်ဒီမီလူတို့ဘောပါမေးချာမီအာဒီတို့ရည်ရာချီတို့တွေရဲ့အာဒီတို့ချာမီပို့သူတို့ကဆောင်းရပြည့်ကိုပြီးတော့မျိုးသားချင်းကိုချင်းချင်းရောက်တော့ဆုမတော်လာပြည့်ချာကျောင်းသူကအကင်းဆုံးတော်မှာဆက်ပြီးကျောင်းတော်တွေကတို့တို့ဘာလို့ဒီနောက်ကိုပြကြပြီးဒုက္ခမှာဒီတို့ရဲ့ပြညာကိုတိကျတယ်တို့တို့မှာချင်းကိုချင်းချင်းရောက်တော့အာဒီပဲနေอยู่ဆောင်းရပြည့်ကိုပြီးရည်ရည်အားဖြင့်ဝိမေတော်ကိုပြင်ပထမရည်ရည်အားကိုအောင်စေဖို့ဖြင့်ဒီလိုမျိုးအောင်တော်ရာမီဒီကပြည့်ပြောင်းခြင်းတို့ရာမီဒီယုံနေသူနောက်ကာလအခါမှာစံစာပြောတော့ဣသရေလမျိုးတွေကိုပြီးမဲ့ဝိညာဉ်တရားအသိကပါလဲဆိုရင်ထောင်တော်ဘုရားကငါပညာကိုသူတို့စိတ်ဝိညာဉ်နဲ့တို့ဝိညာဉ်ဆိုမာတဲ့အရာကိုမားနေကြောင်းကိုဓမ္မောင်းကာလောင်းကတော့ prophet လာပြောတာမောရှိအပြင်ပြီးတဲ့ပြည့်နေချက်တွေဒါဝိတ္ထုမသိအောင်ပြီးတယ်။နော်။အဟမ်းပြီးတယ်။ဒါပေမဲ့သူတို့ကိုပြန်ပြီး remind လုပ်ဖို့အတွက်ဘယ်သူလိုလဲဆိုတော့ prophet လို့။ prophet ကလာပြောတယ်ဟာအမားရောအရှင်မင်းကြီးဒါဝိတ္ထုဆိုလို့ရှိရင်သူကသူ့အတက်ပြောမှာလည်းလည်းလေးအစီအပြေလို့ခုအမားလေးနဲ့ပြောရတယ်။ရှင်မင်းကြီးနော်တိုင်းဒီမလေးစေးသားကြီးတယောက်ရှိတယ်လို့ဆိုမှလေသူမှတူလေးတကောင်းပဲရှိတာ။သူကတူလေးအရင်ချစ်စရာကောင်းဒါပေမဲ့လေဘောမတတိယကလာပြီးတော့မှအဲ့ဒီလာလို့တဲ့ခါမှာအဲ့တူကလေးကိုချက်ပြီးတော့မှကျွေးလိုက်တယ်ဆိုတော့တတိယကတော့သူ့မှာရှိတဲ့တူမချက်ပဲနဲ့စီးရဲသားရဲ့တူမလေးကိုလာချက်ပြီးကျွေးလိုက်တယ်အဲ့ဒါဆိုအရှင်မင်းကြီးဘယ်လိုခံစားမလဲအမေတော့စားနေပြီတဲ့
ဟေးမင်းကြီးအဲ့ဒီကအရှင်ကြီးလက်ဖြစ်တယ်ဆိုတော့အော်သူဖြစ်သူပေါ်ပါလေဆိုအဲ့လိုကဘသူဒီအားဖြင့်ဘုရားကမှားကြောင်းကိုပေါ်ပြတယ်ဆိုရင်ပရောဖက်ကဖြစ်တယ်။အဲ့တော့ဘုရားကင်ကဝိညာဉ်တော်ကလူတိုင်းကိုမမတတ်ရောက်သေးဘူး။ဆိုတော့ဘုရားကင်တည်တဲ့ရွေးကောက်တဲ့ပရောဖက်အားဖြင့်ဘုရားကအလုံးနဲ့ကအဖြစ်ဒါပေမဲ့ဓမ္မတိကာလမှာတော့ဗျာဘုရားကပြောဝိညာဉ်တရားကိုတို့နှလုံးသား
ချက်ဆိုတော့ပေးစရာတော့မလိုပဲနဲ့တိတဲ့အပွင့်ကိုဘုရားကတော့တွားလိုက်မှာထင်ပြရဖြစ်တယ်။အဲ့တော့ကျွန်တော်ပြောတာအခုကကျွန်တော်လုံလောက်ပဲဆိုလို့ရှိရင်စိတ်ထဲမှာကျွန်တော်ကိုပြောရတဲ့အရာရှိတယ်။ဘာဖြစ်အစီအမပြုလို့ရှိရင်တကယ်ချင်းနေခေါ်ရတယ်တတ်တလို့စားပွဲဘာကြမဟိတ်ပြောတဲ့ခါမှာဘဝရင်ကောင်းမလားမတွားရင်မကောင်းဘူးလားဆိုတဲ့အရာနှလုံးသားထဲမှာခံစားတဲ့အရာ sense တခုဘုရားကထည့်ပေးတာအဲ့ဒါကဘောဓမစိတ်လို့ခေါ်တယ်အဲ့ဒါကဝိညာဉ်ရောရဲ့စကားလို့ဆိုတယ်ဒီနေ့ဒီကြေးကြီးကျွန်တော်ကိုလာပြီးမေးလို့မရှိဘူး။ဆရာတတလို့စာပွဲတွားရမလားလို့မေးပြတ်မှမရှိဘူး။တွားရင်ကောင်းမလားမကောင်းဘူးလားဆိုတာခံစားနိုင်ဖို့အတွက်ဝိညာဉ်တော်ဘုရားကလုံသားထဲမှာထည့်ပေးတာ။ရှုတွေကတော့တွားပူပြီးသားပါလား။ဒီတစ်ခေါက်တွားရင်ကောင်းမလားဆိုတဲ့တွေးဟဖြစ်နေတဲ့အရာရှုလုံသားထဲမှာရှိ။တွားလိုက်ရင်ကောင်းမလား sorry လေအများကြီးပဲရှုတွေက။ဒီလည်းဇာတ်လည်း free tree လေဆိုတော့ဆိုတချို့တွေကအမျိုးမျိုးသောအကြောင်းကြားချက်နဲ့ဘယ်လိုတွေကလည်းဖြောင့်နေရောအစင်လေးတွေတချို့တွေမျိုးမျိုးရှိတယ်လေဆိုတော့အဲ့လိုမျိုးကိုစိတ်နဲ့ခံစားတဲ့အရာနဲ့ဆုံးဖြတ်ချက်မချခင်ပြီးဟာပြတဲ့အချိန်မှာဘုရားဘုရားကကျွန်တော်စကားပြောတယ်အဲ့ဒီညာကဘာလို့လဲမဆိုင်ဘူးတော့လို့ပြောရသူရှိပြောတဲ့အချိန်ခံစားရချင်အဲ့ဒါကတကယ်ဘုရားဘုရားဖြစ်တယ်သွားလိုက်ပါဘာမှဖြစ်ပါဘူးเนาะနောက်ပဲကျမှဘယ်တော့သွားလဲဘာမှမဖြစ်ဘူးဆိုတော့အရာကလည်းကိုယ်စကားကဒါကစာကြည့်ဖြစ်တယ်ဆိုအဲ့ဒီမှာကျွန်တော်ဘုသူစကားနားမလို့အဲ့ဒီမှာကျွန်တော်စကားနားမထောက်ဆိုပါလို့စကားနားမလို့ဘာဖြစ်ဖြစ်ဒါတော့တနေ့မှတစ်ခါပဲတစ်ခါမှတော့မနော်ဆဲတော့မပြည့်တဲ့ရက်လေးပဲဆိုတော့အဲ့လိုလေဆိုတော့ဆုံးမဲ့ချတဲ့အရာကပဲပြောဆိုကျွန်တော်ရဲ့အောသမစိတ်ထဲမှာဝင်ရောစကားပြောခြင်းကိုတစ်ခေါက်နားမထောင်တော့နောက်တစ်ခေါက်နားမထောင်သုံးခေါက်လုံးနားမထောင်ရင်ကျွန်တော်ဝင်ရောစကားတော့ကျွန်တော်မချနိုင်တော့ဟုတ်လားအလုံးကလုံရင်အစဉ်ပြေးနေတာလေဆိုတဲ့အရာကဖြစ်တယ်ဆိုတော့ဒီကာလမှာတော့ဟိုသွားဖို့ဒီသွားဖို့ဟိုလုပ်ဖို့ဒီလုပ်ဖို့ prophet ကတော့လာစကားမပြောတော့ဘူးเนาะ prophet ကလာတော့ hey ကိုစီတူဟိုမသွားနဲ့တော့ဒီမသွားနဲ့ဒါမလုံရဘူးတော့ဆိုမပြောတော့ဘူးဘာမှပြောတယ်ဘုရားကလုံသားထဲမှာကြောက်စကားပြောတယ်လုံရတော့မဲ့အရာတစ်ခုခုကြုံလာပြီဆိုလို့ရှင်တာလုံတင်သလားမလုံတင်ဘူးလားအတွင်းထဲကနေစမ်းသပ်ပြောတော့လို့ပြောတော့ပေါ့ပြည့်ညက်တရားကိုလည်းအပြင်မှာစောင်းနေမချထားတော့ဘူးမရှိတဲ့တဲ့ကဘာနဲ့ချတယ်ကြောက်ပြောက်မှန်ကြီးလားနော်မိသွားပြီလားပြန်ဖတ်ကြောက်ပြောက်ပေါ်မှာဆဲချက်မိသွားပြီလားပြန်ဖတ်ကျွန်တော်အပြင်ကြောက်ပြောက်ကိုကြည့်လို့မှအသက်ရှင်တဲ့ကာလမျိုးတော့အတွင်းလုံးသားကိုကျွန်တော်ကြည့်ဖို့အတွက်ဘုရားကယေရှုခရစ်တော်အသေးခံရှာကျွန်တော်ကိုထည့်ပြီးလိုက်တာဖြစ်တယ်အာမင်ဆိုဝိညာဉ်တော်ကအတွင်းထဲရောက်လာတဲ့ခါမှာကျွန်တော်သူများကမပြောဘဲနဲ့ကိုယ့်ကိုယ်ကိုသိနိုင်ဖို့အတွက်ဝိညာဉ်တော်ကလုပ်ပေးတဲ့အကြောင်းတာဖြစ်ဆက်ပြောရအောင်ခက်တဲ့စက်တွေမှာသူကငါတို့အပြစ်များကိုတီးခတ်ပြီးသူတို့ပြမချင်းလူကြီးချင်းတော့ကိုမအောင်ပြီးဝင်နေတယ်ဆိုတော့အပြစ်အတွက်တပန်းအသွေးသွင်းစရာမလိုတော့အတွင်းထဲမှာရှိဝင်တော်ကပေါ်ပြလိုက်ကဟုတ်တယ်ကျွန်တော်မှားသွားတယ်ကျွန်တော်မှားသွားပါတယ်ဝင်တော်ဘုရားကကျွန်တော်အတ္တတမှာပြင်ပြမှာ renew လုပ်ပြီးအသစ်ပြန်လဲလမ်းဆန်းကိုပြတယ်အခက်ဆက်တော့မှဘရင်ညတရားပြည့်ဟူပြီးမိန်တော်မူပြီးပြင်ပထမဘရင်ညတရားကိုဟောင်းစီရွှေကျော်ရွှေဟောင်းတော်အရာမီဒီကကြွယ်ကြောင်းချင်းတို့ရောက်လို့နေတယ်ဆိုတော့ခုနကျွန်တော်ပြောခဲ့တဲ့ဒါဝိဒ်တို့အာဟတ်တို့လက်ထက်ဆုံးကဘုရင်တရားဟောင်းဖြစ်တယ်။အဲ့တော့ကိုဘုရားမှာခလည်းဟောင်းစီလိုက်ပြီ။ဆိုတော့အဲ့ဒီပြည့်ညက်တရားအားလုံးကိုခရစ်တော်အသေးခံရှားပြည့်ပြည့်စုံစီလိုက်ပြီ။ပြည့်စုံစီလိုက်။ပေးစရာပေးချင်စရာဘလို့လို့ဖြစ်တယ်။အာမင်။ဟောင်းသွားပြီလေကျွန်တော်ကအသစ်ဖြစ်တယ်။အသစ်ကဘယ်ရလာတယ်လဲ။နှလုံးသားထဲမှာဘုရားကထည့်ပေးတယ်ကျွန်တော်။ဆိုတော့နောက်ဆုံးတစ်ခုကိုဖတ်ရှင်တယ်။ကလာဒီဟောရာစာခန်းကြီးနာကိုင်းနေဆက်သုံးဖြစ်တယ်။ဒီကိုယ်တို့ဒီလိုဒီခုချင်းပြင်ကိုရအောင်လို့ဖြစ်ကြရင်ကိုတော်လေးစာရင်းဒီကပြင်ကိုပြီးပြီးထိုးထွင်းခြင်းကိုမဆုံးချနဲ့ချင်းချင်းချင်းပြီးအခုချင်းကိုဆောင်ရကြတော့အာမင်။တော့ကျမ်းစာဘုရားလေဒီကိုယ်တို့ဆိုတာကယုံကြည်မှုကိုပြောတာဖြစ်တယ်နော်။ယ
ီကိုတို့လို့ဒီကိုတို့လို့ပြောတဲ့ခါမှာအများနဲ့ကျွန်တော်ယောက်ျားလေးတွေကိုပြောတာလို့မထင်နဲ့ကျန်စာပြောရင်ဒီကိုတို့ဆို brother ဒုံချီသူဒီကိုမမတွေလို့ပြောတာဖြစ်တယ်ဒီကိုတို့ရဲ့တင်းတို့ဒီလွတ်ချင်းခွင့်ကိုရတော်သူဖြစ်ကြတယ်အာမင်ဆိုကျွန်တော်ချုံတော်ခြင်းနဲ့မှမရှိတော့ပြည့်ရတရားကကျွန်တော်ကိုလာပြီးချုံလို့ရတော့လုံတော့အစာရှောင်းတော့စုတောင်းတော့ကျွန်တော်ကိုပြည့်ရတရားကလာပြောလားပြောလားမပြောတော့ဘူးဒါပေမဲ့လွတ်သွားပြီလားလွတ်တော့လွတ်သွားပြီပြည့်ညားကကျွန်တော်တို့ကိုလာပြီးချုပ်လို့မရတော့ဘူး။ဟောပြီကိုတနည်းအားလေးကိုတောက်ထားတာလေးကိုလုထားတယ်ကျွန်တော်တို့လာပြီးပြည့်ညားကလာပြီးခြံလို့မရတော့။ဒါမဲ့လေလွတ်သွားပြီမဲ့လေအဲ့လွတ်ခြင်းနဲ့မှပဲလေချမ်းသာပြောတယ်။သို့တော်လေဇာတိပဂတိကိုအပြစ်ပေးပြီးထိုးလို့ခြင်းကိုမလုပ်ချင်။လွတ်တော့လွတ်နေပြီလားဘယ်မှာလွတ်နေတယ်လဲဟေးကြည့်တယ်လား။ဇာတိပဂတိမှာလွတ်နေတယ်လား။အဲ့ဒီမှာတော့ကမလွတ်နေတဲ့ချမ်းသာကပြောသတိပကတိဆိုတာကအတွေးအသားတတ်မှတ်ခြင်းနဲ့ဆိုင်တယ်မကောင်းသောအရာကိုပြောတာဖြစ်တယ်။သူအတွေးသားတတ်မှတ်ခြင်းကတော့အားလုံးကတော့မကောင်းဘူးလို့ပြောလို့မရဘူး။အတွေးအသားကနေထွက်လာတဲ့အရာရှိကတော့ကောင်းတယ်။စားချင်တောက်ချင်တယ်အတွေးသားကမလား။ကောင်းလား။မကောင်းဘူးလို့ပြောလို့မရဘူး။နော်ဒါကစားမှပဲအားရှိမှာပေါ့။ဒါပေမဲ့အတကုံစားမယ်ဆိုရင်တော့မကောင်းလို့မရဘူး။ဆိုတော့အားလုံးကဒီမရှိတာတည်း။ဆိုတော့အတွေးသားတတ်မှတ်ခြင်းလို့ပြောတဲ့အခါမှာကျွန်တော်လွန်ကျူးလာတဲ့အရာအားလုံးကမကောင်းတဲ့အရာပေါ်လာဖြစ်တယ်။ဟုတ်မှတ်တမ်းလာပြောတယ်။သို့တော်လဲဇာတိပဂတိကိုအခွင့်ပေးတယ်လို့ပြောတယ်။အခွင့်ပေးလုံးဝလွှတ်လိုက်တော့ခုနအာဟာရလို့ပေါ့။အာဟာရကဘုရားကိုတည်လာဆိုတည်တယ်။အဲ့သူကကိုကိုကိုရောင်းပြီးတော့မှဖြစ်ချင်ရဖြစ်လွတ်ပေးလိုက်တာ။လွတ်ချင်လို့တော့ကွာ။ဆိုပြီးတော့မှလွတ်လိုက်တယ်လို့ဖြစ်တယ်။ကိုကိုကိုတော့ကိုယ်ပိုင်တော့သူအသက်ရှင်နေတာဖြစ်တယ်။ကျမ်းစာပြောတယ်ဇာတိပဂတိကိုအခွင့်ပေးတယ်ဆိုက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 ိုပိုင်နေတာပဲလေ။လုံးချင်တဲ့ဆန္ဒအားလုံးကိုကလိုက်လုပ်ပြီးခန္ဓာကိုယ်ကိုတော့အပြည့်မပေးရဘူးလို့ခြားတာကျွန်တော်ဒီရင်တော့မှာကျွန်တော်ရဲ့အယူအဆတစ်ခုရှိတယ်နော်ကျွန်တော်အရန်ကိုထင်ခဲ့တဲ့အရာပေါ့ပေါ်လိမှန်တယ်လို့ထင်နေရတယ်ရှိတယ်ဒါပေမဲ့တစ်ချိန်ကျတော့ဒါကမမှန်ဘူးလို့ကျွန်တော်ပြန်သားလိုက်လာအဲ့ဒါဘာလဲဆိုရင်ကျွန်တော်လူငယ်တဲ့ဘာဝကလုံးသားကြီးရရှိတယ်နော်တချို့လည်းကျွန်တော်ပြောတာကျွန်တော်ဘာလို့ဆိုကျွန်တော်ဘယ်စကားလုံးလေးကိုအရင်ကြိုက်လဲဆိုလို့ရှိရင်စကားလုံးအလုံးရှိ follow your heart follow your heart ဟာကျွန်တော်ကလုံးသားတွေ follow လို့ရတယ်ကိုယ်နှလုံးသားစင်ရကိုလိုက်ပါလို့အရင်သဘောကျတာကျွန်တော်ဒီနေ့တော့ဆိုတော့ဘောကလှုပ်ချင်အောင်လှုပ်ဆိုတဲ့ပုံဖြစ်တယ်ဟုတ်စိတ်ကမှခံစားချက်ရှိတဲ့တိုင်းလှုပ်ချလိုက်လှုပ်ချလိုက်ဆိုတော့အဲ့တော့လည်းကိုယ်ကအရင်ဟိုဘာဖြစ်တော့သူဆိုတာအသက်ကတော်တော်လေးတော့ဘာလို့ဒီလိုပြပြနေလုံးသားစီရသွားလို့ဆိုတော့အရာကိုအရန်ခွာရခဲ့တာဒါပေမဲ့ကျန်းသာကလည်းပြောလို့တကယ်လို့ကိုယ်နှလုံးသားစီရကိုလိုက်နေဆိုရင်ကျွန်တော်ဇာတိပိဋကမှာကြားသွားမှာတင်းတို့ချင်းကိုဇာတိပိဋကအထဲမှာမကြောက်ဘူးကျန်းသာကပြောတယ်ဘုရားကိုသိလိုက်ခါမှာတော့ဘုရားကိုသိတယ်ဆိုဘုရားကိုသိတဲ့အထဲမှာလည်းဒါနေပါလာပေါ့ဆိုတော့ဘုရားကစကားပြောတယ် follow your heart လို့ကျန်းသာပြောတော့follow the guidance of the holy spirit ဘုရားသာဝိညာဉ်တော်ဘုရားရဲ့ပူဆောင်မှုကိုလိုက်ပါဘုရားသာပြောဒီကတော့ပြောလေနှလုံးသားစီရမဲ့စကားတော်ထွက်တော့ဘူးเนาะဝိတုပြပါလိုက်ပါတော့တော်လာမယ်စကားလုံးပြီးမယ်နှလုံးသားစီရနှလုံးသားရဲ့ပါသဘောကြလိုက်သွားလိုက်အလားပါချက်လာလိုက်သွားလိုက်ဘုတယောက်ကိုချက်လာလိုက်သွားလိုက်ဘာလို့ချက်လာလိုက်သွားလိုက်ဆိုတော့လောကကြီးနဲ့မျက်စိနဲ့ကြည့်လို့ဆိုတော့တကယ်ဒီမိုကရေစီနှလုံးသားဖြစ်တယ်ဟုတ်ချင်တယ်ကျွန်တော်ဝတိခံပြီးရောဒါမဲ့လေဖယားရှုတော့အားဖြင့်တော့တစ်ခုခုတော့ဒီခိုက်နေတယ်ဒါဝိကသူ့နှလုံးသားဆေးရလောက်ကိုထူလိုက်သွားတယ်လိုက်သွားတယ်ဒါမဲ့သူဒီခိုက်ပါတယ်ဖယားကမြင်တာဖြစ်သူ့ပြတော့ဘာမှမဒီခိုက်ဘူးသူ့ဆွေမျိုးတွေမှာပုံလည်းတစ်ခုပြပါမယ်တော့ဘုရားဆိုဒါဝိကဗာဒရှိဘောက်ကိုပြင်မလိုက်တဲ့အခါနောက်ဆုံးမှာဘုရားကသူ့ကိုနမ်းလို့ပဲသူချုပ်ပြောတယ်ဆိုတူဒါနန်းလူဘယ်အကျံပေးတဲ့ပုံကအဟိတောပိလာဖြစ်တာနည်းအဟိတောပိလာဆိုတာအဖိုးကြီးပညာရှိအဖိုးကြီးဒါဝိနောက်ကိုတတလို့လိုက်ပြီးတော့မှဒါဝိကိုပညာဥပမာတော့ဘယ်လိုဆိုသူအကျံဉာဏ်ကြီးပြီးခဲ့တဲ့အဖိုးကြီးပညာရှိအဖိုးကြီးအဟိတောပိလာဖြစ်တယ်ဆိုတော့ဒါဝိကဘာသာရှိဘောက်ကိုပြမားတဲ့ဤကစပြီးတော့မှအဟိတောပိလာကဒါဝိကလေးစားချီကိုစဉ်းစားတယ်ဘာကြောင့်လဲဆိုရင်နော်အဟိတောပိလာဆိုတာကဘာသာရှင်မရဲ့အဖိုးဖြစ်တယ်။ကိုယ်မီးလေးကိုဘုရင်ကစော်ပါလိုက်တာညာဘုလိုခံစားမလို့ခံလို့ပါစေဘုရင်လည်းဆိုရှိလား
မရှိဘူးကိုသားသမီးလက်လေးနည်းနည်းလေးထိတာတော့မှမိဘတွေကယထာဖြစ်ရှင်ဟုတ်လားမလားဆိုတော့ကိုယ့်ရဲ့ဒီမှာသကုံရှိတဲ့ဒါအခြေလေအနှစ်အလားဒါထိအောင်နည်းနည်းခံရရေးဆိုထိလို့မရဘူးဘောဖွားလေးကဆိုတော့သူ့ရဲ့ဒီမာလေးကိုရမ်းချဲ့ဒီမာလေးပတိရှိပါကရှင်ဘီရဲ့ချီရိုတင်အားခံတဲ့အခါမှာရမ်းချီခွဲပြီးတော့မှအိမ်ကစားပြီးတော့မှဒါဝိတ်ကိုဘယ်လိုလုပ်ရမလဲစဉ်းစားဆိုတော့ဒါဝိတ်ရဲ့ပြမချင်းရဲ့အကျိုးဆက်တွေဘာဖြစ်လာဆိုတော့သူတားအပရှလုံကသူ့ကိုပုံကန်တဲ့အခါမှာအိမ်တော်ဖီလာကနော်အသက်လုံးဒါဝိတ်နောက်ကိုလိုက်ပြလို့နေလာပြီးမှတကယ်ထပ်ပုံကန်တာမှချက်ချင်းပဲအပရှလုံနဲ့ပါသွားတယ်အဲ့ဒါကပါလေဆိုရင်ဒါဝိရဲ့ရွေးချယ်လိုက်တဲ့ဒုစရရဲ့အကျိုးဆက်ဖြစ်တယ်။အာမင်။ဒီကျွန်တော်ဘုရားပါလေဒီဘုရားကတော့ကျွန်တော်ကိုအကန့်ကြီးတဲ့စကားမပြောတော့ဘူးနော်။အတွင်းထဲကနေဘုရားကစကားပြောလာတဲ့အခါမှာကျွန်တော်ကနားမထောင်ဘူးဆိုရင်နားမထောင်ခဲ့ဘူးဆိုရင်နောက်ဆက်တွဲနောက်ဆက်တွဲအားကျွန်တော်စားလို့ဖြစ်တယ်။ကျွန်တော်ဟာကျွန်တော်စိုက်လို့စိုက်ရမစားချင်ဘူးနော်။အဲ့ဒါကြောင့်ဒီနေ့ကျွန်တော်နောက်ဆုံးအာကွာပြောင်းပြီးချုပ်ပြောမယ်ဆိုလို့ရှိရင်ကျောင်းတက်တော့ဘုရားကအခွင့်အရေးပေးပါတယ်အခွင့်အရေးညာပေးပါတယ်ကိုကအခွင့်အရေးမှမသိလို့ကတချို့ကလည်းလွတ်သွားတာဖြစ်နေတယ်အခွင့်အရေးတွေလည်းအရင်ကောင်းတာဖြစ်နေလုံပိုင်မိနေဘုရားတဲ့မှာထည့်ပေးတယ်ကျွန်တော်တို့သစ္စာရှိခြင်းကိုဘုရားကဆန်းသက်တာဖြစ်နေကျောင်းတက်တော့ဘုရားကပြုလုပ်မှုရာအများကြီးရှိနေတယ်ဆိုတော့ကျွန်တော်တို့အဲ့ဒီဒီရောက်ကိုဘယ်လိုအသုံးချလဲဘုရားကကျွန်တော်တို့သစ္စာရှိစွာနဲ့ကြည့်ရဘုရားဖြစ်နေအမေဆရာသမားတွေအားဖြင့်ဘုရားခင်စကားပြောလို့ရှိတယ်ကျွန်တော်တို့အတွေ့အကြုံတွေတောင်မဟုတ်ဘူးတော့ကောင်းနေတော့မကောင်းဘူးတော့ဘုရားခင်ကကျွန်တော်တို့ကိုကောင်းမှုဆိုတာဘုရားခင်စကားပြောလို့တော့ဘုရားဖြစ်တယ်အဲ့ဒါကြောင့်ဒီနေ့ကျွန်တော်ပြောပြချင်တယ်ဘုရားတော်ဘုရားအပန်းကိုမြင်နေတာထောက်ပါဘုရားခင်ကျွန်တော်ဘာလို့ဆီချင်တာလဲဘာဖြစ်ဆီချင်တာလဲဘယ်သွားဆီချင်တာလဲဘသူနဲ့ဘာလို့ဆီချင်တာလဲဆိုတော့မြင်နေစဉ်းစားမြင်နေနားနားဆုံးဘုရားကကျွန်တော်တို့ကိုချစ်တဲ့ဘုရားဖြစ်တဲ့ကမှာကျွန်တော်ကောင်းဆုံးပဲဖြစ်ဆီချင်တာဖြစ်ကောင်းတဲ့ရလည်းပဲဘုရားကရစေချင်တယ်ကျွန်တော်ဇာတိကိုအတွက်ပြီးတော့မှမကောင်းတဲ့ဘက်မှာကျွန်တော်ပါသွားမယ်ဆိုလို့ရှိရင်ကျွန်တော်စိုက်ရတာဒီကတော့စားဖို့ပြကောင်းအောင်အာမင်အာမင်အားကြောင့်ကျွန်တော်ဘုရားပေးတဲ့အခွင့်အရေးကိုအကောင်းဆုံးချပြီးတော့မှဝင်တော့ကြောက်ဦးမယ်ဘုရားပေးတဲ့စိတ်နဲ့တက်ရှိဖို့ပဲဖွဲ့တော်ပြီးကျွန်တော်ပါတယ်